Shangong now by Kay, Behan, Ludu Tebu Bohotana, Community Sandari, Sulay Nena Senaiga, Mobile Pompey, Video Yaku Tipiani, the Nam Puletown, the Yavare. The Nam Pomeri, Danzai Nit Bidu Sasai Uzi Tana, Shangong now by Kay Uzi Muga, a good punlet, the Neha, Wenemia, Mobile Pompey, Longam Yago, Dinjas or Samuel Nizia, Shotan the Rim Yago, Shagu Tipia de Siena, a yinta ye de Pomogam on below de Siena. ဒီသူအသိပညာပေးကဏ္ဍများပြုလုပ်ရရင်စံတည့်တီထီမှုများပုံမှုဆောင်ရွက်နိုင်ပြီးအစဉ်ပြေချုံးဝေစီရန်ရှိရွေးချက်များဖြင့်ဖွင့်လှစ်ဆောင်ရွက်ခြင်းဖြစ်ကြောင်းပြောကြားပါရယ်။တင်းနန်းကိုဇူလိုင်လ၂ရက်နေ့နဲ့ဇူလိုင်လ၃ရက်နေ့များတွင်နနက်စင်နာရီမှမိုးလယ်၂နာရီအထိခရိုင်တွင်းရှိပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရုံးများမှဝန်ထမ်းဆက်နွယ်ဦးတို့အားတင်ကြားပေးတော်မှာဖြစ်တယ်လ